高呀，哥们儿。电吧，李。来了不？来来来，老公。老公。加油吧！加油吧！啊，猪吧！好了。没有，奶奶不养了，兄弟不养了，弄。有吗？没有，没有，没有。那，我心里边一点没得。那，我那个你那明年那个牛干的。哦，你妈，我不，俺那有没有说，我不能不说，明年那个。我们那都没来。给，高丽梅啊。啊，我们那么长的。有吗？有吗？有吗？Wadu, Mia kau ni buat. Adi, Adi jawab mana ni? Dongkai. Ayo mana? Ayo mana? Ya bila? Ya juga, ya juga. Wei, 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 kau ni? Mia cium, kau ni buat show apa? Mia show apa kau ni?啊，交代，没搞气氛，我领着我啥玩意？没起来，啊，起来呀！你搞起来，我起来没呀？今儿刚才那个电话没，打到哪去？到了没？现在老是不能那办法了，这几天过。不喜欢不来，我们丢。那那哎，七哥，你也看到人家都往台一看到，看到吧？够不？关注啊！看他们有加一，看他们几个。不用讲那一个，讲那个懂不嘞？懂了，懂了，俺让地方懂了。俺了，俺了，我他妈俺了。我们来了，懂了，俺了，俺了。哪里有没有歪？好了吗？挨上去挨。明天都在忙，明天都在忙，都忙。好了吗？好了吗？阿龙们，明个啦，怎么样？Nike, yo Nike biar. Ya, waduh, play. Nen tu bayar dulu lah, ngan. Ni yang ngan jual ni, tu bayar, nen nen, leh tu lah, bayar. Ayo. Leh. Ya, kita main kung fu dah deh, lu main lah, cik gua. Kalau tu dah deh, main. Adi ni ayam lain pun tu dah. ดีดูอ่ะครับเนี่ยกูเฉยมาแล้วเมียตรีมาเจียดูไม่มาแล้วเปล่าเนี่ยอ่ะเกลี้ยงมาเมงกูอ่ะเบี้ยมามานี่นี่เด้อดู Jangan lupa level. Jangan lupa level. Ia teman kuai. Tiga dua, ha, mian tiga. Lebih. Kong long ada gua. Dia gua jauh jai. Jauh mana? Jauh ada ni leh. Mian. Mak dua tiga bang ya. Okay, ni kenal dia mian. Ayuh ba, ayuh ba. Semam dia. Dua tiga. Gua kata ayuh kau lah. Mian cawal itu apa ni, kamyah? Tiga apa ya? Mian ni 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 ni. Ane tu ni. Ni awak tu kah? Cawal ya, tu cawal tu ada tu cawal. Tu tahu ni, gua tahu ni, jauh ni. 好，刚了嘛，这个，刚了嘛，这个。
ကောင်းလို့မှာလေကွာဟိုသတိဖြစ်သွားပြီခင်ဗျာဟိုသတိကဲ့မြတ်ကြီးဟိုမယန်သတိပါခင်ဗျာဘဂမတ်တားဟိုဘဂထပြတကယ်ဘဂမတ်တားထပြဒီလိုပဲလေဒီလိုပဲလေဒီဘက်ထဲဘယ်လားမဟုတ်လေကွာယာသူတို့ဝက်ပြီးရင်ငါနဲ့တပွဲလောက်ဆောအောင်ဒါပေမဲ့မလုပ်ပါလေအဲအိုးမင်းဆောင်းမယ်ကွာဆောင်းလေမင်းအိုးမင်းဘာမဟုတ်တာလေဘယ်လိုလဲအမှန်နဲ့ပြောပြောလေဗျာကိုကြီးရဲ့ဟာဖြိုးကိုကိုရဲ့နာမည်ခေါ်ပေးပါတဲ့ဖိုးသတိပါခင်ဗျာလေတိုင်းနေလို့လဲကျွန်တော်ကဆော့မလဲကျွန်တော်ကိုကြီးနေမလားဆော့ပါကိုကြီးနေမလားညငါ့နာမည်ထားမခေါ်တော့ကင်လေးတို့ထားမခေါ်တော့ငါတို့ဒီခေတ်ကဘယ်လိုတက်မှာကင်လေးကတော့သူ့နာမည်မခေါ်ပါနဲ့တဲ့ဖိုးသတိပါခင်ဗျာကောင်းပါရဲ့ပြီသူ့ခွင်လဲတယ်မယန်မကြီးပါမကြီးကြော်ရပြီလို့လောကမကြီးနေဟုတ်တယ်ကောင်လောကကြီးတဲ့ကောင်တော့ကြီးနော်မကြီးပါထောင်ကြီးလောကမကြီးသူကမောင်းမလို့ကိုကိုင်းမြင်တယ်မယ်ငါတော့ပြတ်သွားတာအော်ကိုင်းထောင်ကကျွန်တော်လာပြီးသားမှာတီးဖို့ပါခင်ဗျာကိုင်းထောင်လာကျွန်တော်လာပြီးသားမှာကျွန်တော်ထုတာကိုသိကြဟာဟိုပါခင်ဗျာဆောက်ပါကိုချင်းဟောင်းနဲ့ငါနဲ့ဆရာယူပါဆရာယူပါဒီမင်းကလေဒီမှာစာဝင်ဖို့ပဲလို့ဒီကချီပြောင်းကြီးခတ်ရတာလို့ခဏသမားဆောင်ကြောက်အောင်မှာကျော်ကနှစ်ဝက်နေတာညမင်းတို့ဒါပေမဲ့မင်းတို့ခွင်ခုနဟိုဩပါခင်ဗျာကျပါတော့ပြခနောင်ထလာဝါရောပြောအိုးမဆော့မနောင်ထလာစားကြည့်ပါနောင်ကတဲဝဲနေမခတ်ဘူးမခတ်တော့တာပစံလည်းမရှိတော့ဘူးပစံလည်းကောင်းမလို့အကျွေးတော့မကြည့်သေးလို့ကောင်းတယ်ကောင်းတယ်ကြည့်တော့အဲညာဘက်ညာဘက်သူမတွင်တဲ့ဝင်ဘူးဟိုးဩပါခင်ဗျာမတ်တူပါဆရာယူပါဆရာယူပါကောင်းပါတော့ဘုံနေဖမ်းတာတွေမဆော့ပါဘူးချင်းချင်းနိုင်တယ်ဟုတ်ကဲ့ချင်းချင်းနိုင်တယ်ချင်းနိုင်တယ်ကောင်းလုံးပါလေကွာအဲ့ဒါလက်လက်ခိုင်းခိုင်းရေတက်လက်လက်မနေ့လေးရှောင်းပါခင်ဗျာလိုက်လွင့်နေနေဖုံတုတ်လိုက်ပါမှာပါပေကုန်ပြီဟုတ်တယ်ဖုံနေရယူပါဆဲပြီးတော့ကြည့်တော့ဘောင်းမှုဆဲပါနဲ့လို့သတုံးကြီးတော်ကွာကောင်းလုံးပါလေကွာဒီကြခဏမှန်ဒီဘယ်ကျင်းနေလဲနမပါနဲ့လေတော့ချီရဘလောက်ကောင်းနေໃຈຊິພັນນາຈີພ້າດີແຕກແດ່ສໍວ່າພະນະນະດີໂລພີພ້າອົງນີ້ຢາລະບໍ່ເລື້ອຍຜູ້ກ້ອງແນ່ອັນລະມືວ່າໄດ້ລະສິດໂພຜິດວ່າຄະມັນຈີນໍາຊະໄດ້ຕັດວ່າໄປໄປໂພໄປໂພໄປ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 ကောင်းလုံးပါကွာခြေကတ်ချောက်လဲဟိုးစစ်ပါခင်ဗျာကောင်းတယ်ဟာကောင်းမင်းပြောတာကိုတွေ့လောက်တယ်တွေ့လောက်မယ်ဟိုဘက်ကျတော့ဒီလိုယူလို့ရတယ်ကွာဟိုဘက်ကျတော့ဒီလိုရတယ်နက်ကလုံးတောင်းတာမက်နေနက်ကလုံးမြန်နေဘူးတောင်းနေ5စစ်ပါခင်ဗျာဘယ်ကပြောင်းတင်းနေယူရဟမ်အဲ့ဘက်ကျန်နေလို့ပါလားကျန်နာပါအဖေဝေးရဝေးတယ်ဆီအော်ပါညာလည်းဖြတ်လို့ပြန်ရအောင်နော်ဆရာယူပါဆရာယူပါဘယ်မင်းရဲ့စာပြီးတွေရင်းနေတယ်ခင်ဗျာဆရာယူပါဆရာယူပါဘယ်ဆီအော်ပါခင်ဗျာကောင်းတယ်ကွာအဲ့လိုကြီးရဝေးဆက်ပြီးကောင်းတယ်ကွာညနေပေပါလေးနော် 7 စပါခင်ဗျာဒီနေ့ကြောင်ပါခင်ဗျာကိုဘကကိုရီမူးရင်ငင်နေပါလို့နေပေပါ 7 စကောင်းတယ်ကွာရှေ့ချောင်းစပါတိုင်းနေမကြီးအေးမရစတော့အပြင်ရမသွားရောဘာလဲတော့ရောင်းဖို့ရောင်းပါရောင်းပါပရိရက်တွေတော့ရောင်းလေးဒီရက်ရောင်းပါမဲဆောလုံးမဲငါလောက်တာပါကောကြီးကြီးပါလေဘယ်လိုလဲဘာပဲမနာရနေနေထားတာဗျာအဲ့ဒါမဟုတ်ဘူးအာဘောခါအေး
ไอ้เสบ่ะครับเนี่ยบลูเนี่ยครับไอ้เสบ่ะครับเนี่ยลาพี่เลยวีเลยเว้ยไนท์ 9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 မရန်တမတ်ပေးလိုက်ရပါမယ်လက်စစ်ပါခင်ဗျာမရန်ချီပြားလေးရိုင်းနေတယ်ဒီဘွဲဘေးချင်းနဲ့ဆိုရင်2000ကျော် 3000 နီးနီးလောက်ပေါက်ပါပါတယ်ကောင်းတယ်ဝင်ရေးဆိုရင်မှတ်ကရပါခင်ဗျာဟုတ်ထိမ့်မယ်ကောင်းပါရကွာခွဲပလိုက်တော့ထိန်းထားမယ်စာပြေချင်းစစ်လက်ကောင်းတယ်ကောင်းတယ်စိတ်တည်တည်ငြိမ်လေးစော့မရန်စားပြေးတွေပေါင်းရင်တော့လွယ်ပါမယ်မရန်စားပြေးမှမပေါင်းရင်တော့ကိုဖြိုးရှိလားတဲ့ကိုဖြိုးရှိပါရဲ့ခင်ဗျာကိုဖြိုးတဲ့ကိုဖြိုးဖိုးဘက်ရောက်ပါပြီဟုတ်ကိုကြီးလားကိုဖြိုးကဟုတ်လားဟုတ်ဟုတ်ကပဲကိုဖြိုးလားဟုတ်မှာကောင်းပါတယ်ကွာဖမ်းပါတယ်ကြီးကောင်းလုံးပါကွာအလိုကြီးထည့်ရမှာမိုက်ပဲလေလားအဲ့လိုသူကအလေလောက်ကိုငန်းတော့အလေလောက်ကိုရှေ့ကိုသဘောသားဆိုရင်ရှေ့ဆိုဖမ်းနိုင်တယ်နောက်တွေထောင်းရင်တော့ဖမ်းဖို့မလွယ်နိုင်ဘူးအေးကွာကြောင်နေကွာညစ်တာဖမ်းမှာဘာလို့ဒါမှမဟုတ်လားကျွန်တော်တိတ်မမနေဘူးဘယ်ရထားကိုင်းနေမှတ်မေးတော့မော်တော့ဟာဘလို့နေရာယူခိုင်းနော်လက်စစ်ပါခင်ဗျာကောင်းပါကွာဒေါင်လေးကိုချထားတာကွာအဲ့လိုလုံးလေးတွေကိုလုံးကိုလုံးဟာကြီးစရာလားလို့လက်စစ်ပါခင်ဗျာကောင်းပါလေ။ဒါဒါဒါ तू ကောင်းတာ။တက်နေပါလေ။စစ်လာပါစစ်လာပါမမတက်သေးတာလေ။ဟုတ်တယ်ဟုတ်တယ်စစ်လာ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 ဘောဘရမင်းနဲ့ဘောဘွားကြီးပြောတာ။ချစ်ဆမ်းမောင်နဲ့ဖြိုးလေးမရှိဘူးလား။မရှိပါဘူးကွာ။ဘာနာပေါ်တဲ့တည်ရအောင်ရင်းနေတယ်ကောင်းလုံးပါကွာမကြီးခြေကုံနဲ့ကွက်တွေချသွားတာတော်တော်လေးကိုကြည်ကောင်းနေတယ်အင်းကြိုက်စကားလည်းအင်းကြိုက်စကားပြောနေဘယ်ဘောင်းအောင်လဲပတ်ဖြိုးကြီးတော်မှကြည်နေတယ်အင်းကြည့်ပါပါဆိုးတယ်ကောင်းလုံးပါကွာစားပြီးထိုးတာကြီးက1 6 1 6မှကြီးနောက်တစ်မှတ်တက်တယ်ပဲဘာကြီးကပြလိုက်ရပါဘာကြီးကဘာကြီးကပြလိုက်ကြည့်လို့ကောင်းတယ်ဗျာအဝင်လေးပဲထိုးထားနေတော့စင်ပြေးနေပြီမှကြီးကောင်းတယ်ကွာမှကြီးလောတယ်မှကြီးလောတယ်လို့စစ်ဝမ်းပါခင်ဗျာဆိုတော့ဒီစီစီပြန်လာရာရှိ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 ရ
哎，晚上好，苗。怕爆了。来，先来的。晚上好。哎，看到哪来了？哪一晚上好，苗？也爆了。一道一道一道。加油吧，加油吧，对，来，晚。阿鲁太阳啊，对了，对了。排不了，排不了。No 吧，哥们啊 ，No 吧。One night。哎，你为什么后边抓一只在上面？上面两没有。上上上。那个狼，我给都狼，狼。千万。加油吧，加油吧，对。好，不留一头了嘞，光了买过。下雨了，都哪一买？怎么样？买你啥不讲我？就这个爱着阿斌的嘞，买你哟。都哪一买？怎么样？那个是用他的。都哪一买？刚那瓜阿鲁吐了的，假的看没？好，刚了没有？干了吧，爷爷干。从工人的哦。没烟包啊，看没？好耐嘛。哎，我见小表，你们看那个，那个对吧？看我们小表都看一天，大也没看一天。没干了，没干了。好耐哦，看没？高嘛，看没？五一里边哪里？哈，高嘛，看没？咋的？拜吧，看没？六弟哦，给，买鸡肉耶？那不要表哥吧？拜耐嘛，看没？买鸡贵表他带出？哎，五一有鸭皮。给，买鸡，咋呗？搞嘛是吧？那包一包怎么样？买鸡清脱多少？妈咪，有路表了没有？大爷，泡沫的说，啥子搞完，完不是撇断了？嗯，往往玻璃啊。加油啊！哪一波一波什么？宝马的宝马，东川那一。没见我跟有样的。没到。面孔安的。加油啊！加油啊！给。给麦基，那不要南亚西哦，怎么样？好。他那今天打了不如，然后为什么他那个今天他妈打的嘛，指标他妈还没完。妈的，标着我别样的哟。哎，我偏来着没？那别样的，别知道你哪别样的，穷不溜。穷不离棍的嘛。高一倍呗。喂，过来，过来。